မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ23ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတို22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီရင်တွေထဲမှာတော့သုံးလနီးပါးထူးစစ်ဆင်အပြီးမှာရံပြဲမြို့ကိုရခိုင်တပ်တော်အေအေကသိမ်းပိုက်လိုက်ပါတယ်။ကချင်ပြည်ဖက်ကမြို့နယ်စိတ်မှုကြီးရွာအုပ်စုအတွင်မင်းရမနက်ပိုင်းမှာနုံကံပြူကျမှုဖြစ်ပြီးရေမစေးသမား30ကျော်လောက်ပျောက်ဆုံးနေပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဗမော်မြို့ကစစ်ဘေးရှောင်တွေအိမ်ခဏပြန်ကြည့်ရမှာဘလို့အခက်အခဲတွေတွေ့နေရပါသလဲ။ကရင်နီပြည်ကရေရှားတဲ့ဒဏ်ကိုစစ်ဘေးရှောင်တွေဘလောက်ထိခံနေကြရသလဲဆိုတာနဲ့မွန်ပြည်သက်ပါတီAD ကဒေသအတွင်းမှာပျော်ပွဲရွှင်ပွဲတွေမလုပ်ဖို့အမိန့်ထုတ်ပြန်လိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ကြရမှာပါအခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ရခိုင်ပြည်ရံပြဲမြို့ကို85ရက်အကြာထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်ရခိုင်တပ်တော်ရေကအပြီးသတ်သိမ်းပိုက်လိုက်ပြီဖြစ်တယ်လို့မနေ့ကသတင်းထုတ်ပြန်ကြေညာပါတယ်။မတ်လ17ရက်နေ့ကအပြီးစီသိမ်းပိုက်နိုင်ခဲ့တာပါ။ရံပြဲမြို့တိုင်းတိုက်ပွဲအတွင်းကစင့်ကလျာထွက်ပြေးရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရေတပ်စက်တင်ဘောစီထွက်ပြေးဖို့ကြိုးစားနေစဉ်မတ်လ17ရက်မနေ့ကညနေ3:00ကျော်အချိန်ရခိုင်တပ်တော်ကပိတ်ဆို့တိုက်ခိုက်လို့တိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်။ရန်ပြဲမြို့ကိုရခိုင်တပ်တော်ကအပြီးသတ်သိမ်းယူပြီးတဲ့နောက်စစ်ကောင်စီတပ်ဟာလေကြောင်းကနေတိုက်လေရင်နဲ့ပုံကျဲတိုက်ခိုက်လို့ဒေသခံမျိုးသမီးတို့ထိခိုက်ဒဏ်ရာရရှိပြီးနေအိမ်လေးလုံးပျက်စီးသွားပါတယ်ပျက်စီးသွားတဲ့နေအိမ်တွေကတော့ကြောက်ချောင်းတိုက်နယ်တပြုတ်ချိန်ကျေးရွာကဦးထွန်းရွှေဦးကျော်ထွန်းတော်သိန်းစိန်နှုဦးမောင်ညွန့်တင်တို့နေအိမ်တွေဖြစ်ကြပြီးနွားတကောင်နဲ့စစ်ကောင်စီတိုက်ခိုက်မှုကြောင့်တေကျေသွားရတယ်လို့တပြုတ်ချိန်ကြေးရွာသားတူကနရင်ကြရာတရင်ကိုပြောပါတယ်လက်ရှိမှာရံပြဲမြို့ကိုတိမ့်ပိုက်ထားတဲ့ရခိုင်တပ်တော်အနေနဲ့စစ်ကောင်စီထောင်ထားတဲ့စွန့်လွတ်မိုင်းနင်းမိုင်းတိုက်မိုင်းအန္တရာယ်ကင်းစင်ရဲအတွက်မိုင်းရှင်းရေးလဲလုပ်နေရတယ်လို့အေအေတိုင်းဝိုင်းကပြောပါတယ်ဖကတ်မြို့စိတ်မှုကြေးရွာအုပ်စုတဲမနေ့ကမနေ့အစောပိုင်းမှာနုံကံပြိုကျပြော့ရေမစေးသမား30ကျော်လောက်ပျောက်ဆုံးနေတယ်လို့ဖကတ်မြို့ကန်တွေကရှမ်းနေအတန်သတင်းဌာနကိုပြောပါတယ်လက်ရှိမှာဆက်ရန်ရာကြီးတွေနဲ့ရှာဖွေကယ်ဆယ်ရေးတွေလုပ်နေကြပေမဲ့ကျင်းအောက်မှာဖုံးဖိခံထားတဲ့ရေမစေးသမားတွေရှာဖွေတွေ့ရှိဖို့ကခက်ခဲနေတယ်လို့ကုညီကယ်ဆယ်ရေးလုပ်နေတဲ့သူတယောက်ကပြောပါတယ်မနမော်ရွာမှာရှိတဲ့ဥချိုကြောက်စိမ့်လောက်ကနုံကံပြူကျမှုတဲ့ညဆိုင်ရှာဖွေသူရေမစေးသမားအားလုံးနင်းမြုပ်သွားတာဖြစ်ပြီးပြန်လည်လွတ်မြောက်လာသူ၄ယောက်ပဲရှိတယ်လို့ဆိုပါရယ်။ပိုင်ရှင်မတိသေးတဲ့အလောင်းနှလောင်းကိုလည်းရှာဖွေတွေ့ရှိထားတယ်လို့ဆိုပါရယ်။လွတ်မြောက်ပြီးဒဏ်ရာရထားတဲ့သူတွေကတော့အသက်25နှစ်အရွယ်ကားဆရာကိုဖြိုးဝေအသက်28နှစ်အရွယ်ကြီးကျက်ရင်မူကိုကျော်စင်ဝိုင်းအသက်32နှစ်အရွယ်ဆက်သမားကိုဟိမင်းလက်နဲ့အသက်19နှစ်အရွယ်မိုင်းအဖွဲ့ကကိုစီသူမျိုးတို့ဖြစ်ကြပြီးတော့ဖက်ကန့်ဆေးရုံမှာဆေးကုသမှုခံယူနေရပါတယ်။မနေ့ကမြေပြိုကျမှုဖြစ်ပွားခဲ့တဲ့ကြောက်စိမ့်ချင်းအနက်ကတော့ပေ90အထက်ရှိတာဖြစ်ပြီးကျင်းအကျယ်ပတ်လည်ကတော့ပေ300လောက်ရှိတယ်လို့ဆိုကြပါရဲ့ရှင်။တောင်ကြီးခရိုင်ဖဲခုံပင်လောင်းမြို့နယ်ကြေးရွာနီးတဝိုက်မှာတိုက်ပွဲဖြစ်ပွားနေလို့စစ်ပေးဆောင်3000ဝန်းကျင်ကဘေးလွရာကိုထပ်မံထွက်ပြေးတင်းဆောင်နေကြတယ်လို့ကရီနီဘီစစ်ပေးဆောင်ကူညီစောင့်ရှောက်ရေးကွန်ရက်ကအသင်းဝင်တို့ကပြောပါရယ်။နယ်ဆက်ကြေးရွာနီးတဝိုက်မှာမတ်လ9ရက်နေ့ကစပြီးစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့တော်လန်ရေးတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားနေတာကြောင့်နှံ့ဖာမူနောင်ဝိုးနဲ့အနီးနားကရွာခံပြင်းစစ်ဘေးရောက်ရှိခိုလုံနေသူတွေဟာထမှန်သိမ်းရှောင်နေကြတယ်လို့စစ်ဆောင်ကူညီနေသူတွေကပြောပါတယ်။ကျေးရွာခံတွေနဲ့စစ်ဘေးရှောင်ပြည်သူတွေဟာနီးစပ်ရာမြို့တွေဖြစ်တဲ့ညောင်ရွှေတောင်ကြီးမြို့တို့တွေမှာသွားရောက်သိမ်းရှောင်ရတယ်လို့ဖဲခုံအနောက်ဘက်ချမ်းမှာလည်းသွားရောက်သိမ်းရှောင်နေကြတာတွေလည်းရှိတယ်လို့ဆိုပါတယ်။ဖဲခုံမြို့နယ်အနောက်ဘက်ချမ်းမှာရှိနေပြည်သားစစ်ဘေးရှောင်တွေဟာစားနပ်ရိက္ခာလိုအပ်ချက်ရှိနေစေဖြစ်ပြီးစစ်ဆောင်ဦးရေထမှန်တိုးလာတာကြောင့်စားနပ်ရိက္ခာနေရာထိုင်ခင်းအမိုးအကာလိုအပ်ချက်တွေရှိနေတယ်လို့လည်းကရီနီဘီစစ်ပေးဆောင်အရေးကူညီဆောင်ရှောက်ပေးသူကွင်ရက်ကအသင်းဝင်တဦးကလည်းပြောပါတယ်ကချင်ပြည်ဗမော်မြို့မှာစကခ21စစ်တပ်ကပြစ်ခတ်နေတဲ့လက်နက်ကြီးကြီးတွေဟာကန်းနီရွာအပါဝင်ရွာလေးရွာမှာကြားရောက်ပောက်ကွဲခဲ့လို့အသက်10နှစ်အောက်ကလေး3ယောက်အပါဝင်စုစုပေါင်း5ယောက်တေဆုံးခဲ့တယ်လို့ဗမော်မြို့ကန်တွေကပြောပါတယ်စစ်ကောင်စီတပ်ကဗမော်မြို့အမှတ်21
စစ်စင်ရေးကုကဲမှုဌာနချုပ်စကခ21ဗျူဟာကုန်းကနေပမော်မျိုးပပတ်လေကိုနေရောညပါမပြတ်လက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတာပါစစ်တပ်ကပစ်လိုက်တဲ့လက်နက်ကြီးကပမော်မျိုးတစ်ဖက်ကန်အေယာရီမြစ်အနောက်ဘက်အလဲကျွန်းမှာရှိတဲ့မိုးစိန်ကျွန်းနဲ့မိုင်းကာရွာအပြင်ကန်းနီးရွာနဲ့စင်ကင်ရွာမှာကြားရောက်ပောက်ကွဲခဲ့တာဖြစ်တယ်လို့ပမော်မျိုးကန်တယောက်ကပြောပါတယ်လက်ရှိမျိုးရှောင်းလန်း3မိုင်အရှိတာစီ2မိုင်အောင်သာဟန်တဲရက်ွက်တွေမှာလည်းလမ်းမပေါ်ထွက်လာတဲ့သူမှန်သမျှကိုစစ်တပ်ကမင်းမြန်းတာမျိုးတွေမလုပ်ဘဲလက်နက်ကြီးနဲ့ပစ်ခတ်နေတဲ့အတွက်တေဆုံးတဲ့အရက်သား10ယောက်ထက်မနည်းရှိနေပြီလို့ဆိုကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။မြစ်ကျနားပမော်လန်းတလျှောက်တိုက်ပွဲတွေဖြစ်လာကလေးကလက်နက်ကြီးတွေနဲ့ပစ်ခတ်လာလို့ရွာနဲ့အသွာလာလုပ်နေတဲ့ဝဝမ်ဒေတာခံတွေစစ်ပေးဆောင်စခန်းဘက်မှာပြန်ပြီးတော့နေနေရပါတယ်။အသေးစိတ်ကိုတော့မြစ်ကျနားသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်။လက်နက်ကြီးပစ်ခတ်မှုတွေရှိနေရတဲ့ရွာပဝန်းကျင်မှာလက်နက်ကြီးကြီးကြားတွေရှိလာတာကြောင့်ကျေးရွာနေစစ်ဆောင်စခန်းကိုအသွာပြန်လုပ်နေတဲ့ဝဝမ်ဒေတာခံတွေအသွာလာဆိုရင်နေကြတယ်လို့ဆိုပါတယ်။လက်ရှိဝဝမ်ကျေးရွာဘက်မှာနှစ်ဖက်ပစ်ခတ်မှုဖြစ်ပေါ်တာမရှိပေမဲ့လက်နက်ကြီးပစ်ခတ်ကြော်တွေပြန်ရှိလာတဲ့အတွက်ဒေတာခန့်တွေဟာထိခိုက်မှာဆိုရင်ပြီးစစ်ဆောင်စခန်းပဲရှောင်နေရတာဖြစ်တယ်လို့ဒေတာခန့်သူကမကျနာတဲ့ရင်ကြောင့်ကိုပြောပါရယ်စက်ပေါ်ကပ်ပတ်ဆက်ကြောင့်ဘာလဲမြေမကောခန့်ခတ်သွားလာတယ်တော့ဆွေရင်းပြပဲတော့ပန်လဲလက်နက်ကြီးပစ်တာမျိုးတွေရှိတော့ကျွန်တော်တို့ရွာနာတွေမှာကြလာတဲ့အတွက်စစ်ဆောင်စခန်းပဲပြန်ရှောင်နေတာပါစစ်ဆောင်စခန်းမှာနေတာလဲကြောက်ရတယ်ဘယ်ဘက်ပြေးရမယ်မှလည်းမသိတော့ဘူးဘဝဒိတာခံရဟာစေယောင်စကမာဒီကနေထိုင်ရင်ကျေရွာကနေဘက်မှာတော်ရောက်နေထိုင်တာအပြင်တပိုင်းတတိုင်းအခင်းလောက်တာနဲ့ကျောက်ဝက်မွေမြူရတွေကိုအသွာပြန်သဘောမျိုးနဲ့ပြုလုပ်နေကြတာဖြစ်ပါတယ်။ဒါပေမဲ့ဘီခရရက်ပိုင်းက KNA ရဲ့ထိုးစစ်ကြောင့်မြစ်နာပမော်လန်တရှောင်းတိုက်ပွဲတွေပြင်းထန်လာကြတဲ့ကဘဝကျေရွာမှာရွာဆောင်မှုကြံနေတဲ့လူတချို့ကလွဲပြီးအများပိုင်းစေယောင်စကမာပြန်နေနေကြရတာလို့ဆိုပါတယ်။တိုက်ပွဲတွေဖြစ်လာတာနဲ့မုံမောင်မြို့မှာရှိတဲ့စစ်ကောင်စီတပ်အပြင်လေးမိုင်တန်းနေပမော်တပ်တွေကနေအလက်ကြီးပကမှုတွေတောက်လျှောက်လှုပ်ဆောင်နေရဖြစ်ပြီးခြေရွာနာမှာကြာရောက်တာတွေရှိလာနေပါတယ်။ဒါပင်ပြီးခဲ့တဲ့ရက်ပိုင်းကလည်းမမောင်မြို့ကစစ်ကြောင်စကန်တခုမှအလက်ကြီးကြီးကြာရာရှိခဲ့တဲ့အတွက်စစ်ကြောင်စကန်မှနေထိုင်ဖို့တောင်မရတော့ဘူးလို့လည်းဆိုပါတယ်။လက်ရှိမှာရောဘဝခြေရွာဘက်လုံးဝအသွာလာလို့လို့မရတဲ့အခြေအနေမဟုတ်ပေမဲ့ဆိုရင်ရတဲ့အတွက်စစ်ကြောင်စကန်မှပဲအဓိကရှိနေပြီးတတိထားနေတဲ့နေကြာရာလို့လည်းပြောပါတယ်။အင်အားစုတရားလေးစုရှိရေဘဝဒေတာခံတွေဟာ KNA နဲ့စစ်ကောင်စီတို့ရဲ့တိုက်ပွဲကြောင့်2022ခုနှစ်အောက်တိုဘာလကနေမမောင်မြို့ပေါ်ကစစ်ကြောင်စခန်းတွေမှာတိုက်ရှောင်နေရတာဖြစ်ပြီးတိုက်ရှောင်သွားကြတဲ့အသေးချာနေမပြတ်နိုင်တဲ့အရာကြောင့်တောင်ရအခင်လောက်ကင်စားတောက်နိုင်တာလည်းမရှိဘူးလို့ဆိုပါတယ်ဂရီနီပြည်နယ်မြေထဝက်ကျော်မှာတော့ရေရှားပါတဲ့ဒဏ်ကိုခံစားနေကြရတယ်လို့ဂရီနီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC တာဝန်ရှိသူတွေကပြောပါတယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးပါမယ်ရှင်ကရင်ပြည်ဒီမော့ဆိုမြို့နယ်ရှိဒီမော့ဆိုတောင်ငူကားလန်လမ်းဘေးဝဲရာမှာရှိတဲ့ရွာတွေနဲ့ဖရဆိုမြို့နယ်ထဲကရွာပေါင်း40ကျော်မှာရေရှားပါမှုကြောင့်အခက်အခဲတွေဖြစ်နေကြတယ်လို့ IEC ထွေထွေတွင်မှုကုပ္လူတွေကပြောပါတယ်ကျွန်တော်တို့ကရင်ပြည်မှာရေရှားတဲ့ပြဿနာကအခုမှမဟုတ်ပါဘူးပေါ့နော်ဒီဆောင်းအကုန်ကြီးအခုဖေဗရူလာ20 20 February လာနေစပြီးတော့မှကင်းဒီပြည့်တချို့တော့ဒေသတွေမှာရေစပြီးတော့မှပြတ်လာတဲ့ဒီကက်ခဲတွေကိုဒါရင်ဆိုင်ရမြဲဖြစ်တယ်ပေါ့နော်ကင်းဒီပြည့်ရဲ့ဒီသုံးပုံပုံနှစ်ပုံလောက်ကရေရှားတဲ့အရာဖြစ်တယ်ပေါ့နော်ဒါကြောင့်အဲ့ဒီနေမြဲသုံးပုံပုံနှစ်ပုံတော့ရေရှားပါတဲ့ဒီကက်ခဲတွေဒဏ်မျိုးတော့အမြဲကျုံရတယ်အဲ့လိုရေပုံရပြောနိုင်ပါလေစစ်ပေးလျှောက်တသိန်းကျော်လောက်ရှိတဲ့ဒီမော်ဆုံမြို့နယ်နောက်ဖက်ချမ်းဒီမော့ဆိုတောင်ငူကလန်လမ်းဘေးဝဲရာရှိရွာတွေနဲ့ဖရဆူမြို့နယ်ထဲကရွာပေါင်း40ကျော်ကပြည်သူတွေအပြင်ဖရဆူဘက်ချမ်းကိုရောက်နေတဲ့စစ်ဆောင်ဦးရေတပေါင်းခွဲတို့ဟာရေရှားပါမှုဒဏ်ကိုခံနေကြရပါတယ်လက်ရှိရေရှားပါမှုကြောင့်ဖရဆူမြို့ရဲ့အနောက်ဖက်ချမ်းမှာရှိတဲ့တဖူတီးကူစစ်ဆောင်စခန်းကစစ်ဆောင်တွေရေရင်းမြစ်ရှိတဲ့နေရာထိကားတွေထွက်လာကြည်တွေနဲ့အရေးသွားတဲ့နေရာတယ်လို့စစ်ပေးဆောင်မြို့သမီးတယောက်ကပြောပါတယ်ဒီကဒီဘက်မှာရေပေါ့ခုလဲစစ်ဆောင်တွေများလာကြတော့ရေလည်းမရှိတော့လေခုမှကားရှိတဲ့သူအဆင်ပြေတဲ့လူဆိုဟိုဘိုင်းကထိတတ်တယ်လို့ရတော့ခုကကားမရှိတော့ထော်လို့ကြီးဆိုလဲနာနိုင်ရှိတော့မရှိရ
ရေတယူစရိတ်ကြီးတဲ့အပြင်အသွားအပြာ12မိုင်လောက်ရှိတဲ့ခရီးကိုစီရေအခြေအနေအန်ဒီရီတွေဂျားကနေစွန့်စားပြီးသွားနေရတယ်လို့ဆက်ပြောပါတယ်။ကရင်နီစစ်ဆောင်တွေနဲ့ပြည်သူတွေကြုံနေရတဲ့ရေရှားပမှုအခက်အခဲကိုဖြေရှင်းနိုင်ဖို့အတွက်ကရင်နီပြည်ဂျားကာလာအုပ်ချုပ်ရေးကောင်စီ IEC ကလည်းစီစဉ်ဆောင်ရွက်ပေးတာရှိတယ်လို့ခုပလူတွေကပြောပါတယ်။အဲရေလိုအပ်တဲ့ဒီစစ်ဆောင်တွေကြေးရွာတွေကိုထောက်ပံ့ပေးဖို့စီစဉ်ထားတာရှိတယ်။အဲ့ဒီအထက်မှာမဟိုလွှတ်ချက်ရှိလာတယ်လို့ပြောရင်ဥမာဒီ73စီပေါ့လေဒီဇယ်တို့ဓာတ်စီတို့လိုလာတယ်ဆိုရင်တော့အာလွှတ်ချက်ရှိခဲ့ရင်တော့ဒီ IC ဟိုလူသားချင်းစာနာထောက်ထားရေးပြန်လဲထူထောင်ရေးဌာနကထပ်ပြီးတော့ဖြစ်ဆွဲပြီးတော့မှအာဒီအပိုင်းမှာကူညီထောက်ပံ့ပေးမယ်ဆိုတာကိုလည်းဒါပြောဆိုညှိနှိုင်းထားပြီးဖြစ်ပါတယ်ပေါ့ရေတဲကားတွေနဲ့စစ်ကောင်စီစီကနေတင်းယူရရှိထားတဲ့မိသက်ကားတွေကိုလည်းရေတဲရမှာအခမဲ့အသုံးပြုနိုင်ဖို့ IEC ကအစီအစဉ်ပေးနေပါတယ်။ဒါအပြင်ရေတဲကားတွေအတွက်73စီတွေရရှိနိုင်ရေးကိုလည်း Greeny လူမှုကူညီရေးအသင်း Greeny Humanitarian Team KHT ကအလူရှင်တွေကူရှာပေးထားတယ်လို့တာဝန်ရှိသူတယောက်ကပြောပါတယ်။အလူရှင်လူငွေရှိရင်တော့ကျွန်တော်တို့လက်ပေးလို့ရတယ်ပေါ့နော်။အကယ်၍အလူရှင်လူငွေရတဲ့အရင်လိုမများတော့လေနေပါလာတဲ့ခါကျတော့ဟိုကျွန်တော်တို့ KIT မှာလည်းရေတည်ဆောင်ပူဆောင်ရေးကာမရှိဘူးပေါ့နော်ရေကာပြောမှာပေါ့အရေကာမရှိတဲ့ခါကျတော့အလူရှင်မျိုးပြီးတော့ပဲသွားလုပ်နေရတယ်ပေါ့ဒီကလိုအဲ့ဒါတော့ဒီရေတင်တဲ့ကာပေါ့နော်လက်ရှိမှာရေခက်ခဲဖြစ်နေတဲ့ရွာတွေနဲ့စစ်ရှောက်စခန်းတွေအတွက်အလူရှင်များစုကနိုင်ငံခြားရောက်စေတနာရှင်တွေကလူပေးနေကြတယ်လို့ Greeny လူမှုကူညီရေးတင် KHT တာဝန်ရှိသူကပြောပါတယ်ပွဲလန်းသဘင်တွေမလုပ်ဖို့ဆက်အနာရှင်ကိုလက်နက်ကင်တော်လာမယ်လို့ကြေညာထားတဲ့မွန်ပြည်သက်ပါတီ AD ကပိတ်ပင်တားမြစ်လိုက်ပါတယ်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကချီလျက်တင်ဆက်ထားပါတယ်ကရင်ပြည်နယ်ကြိုင်းစိတ်ကြီးဒေသမှာပွဲလန်းသဘင်တွေမလုပ်ဖို့မွန်ပြည်သက်ပါတီဆက်အနာရှင်တိုက်ဖြတ်ရေး NMSP AD ကနေအမိန့်ကြေညာချက်ထုတ်ပြန်လိုက်ပါတယ်ကြိုင်းစိတ်ကြီးဒေသမွန်ပြည်သက်ပါတီဆက်အနာရှင်တိုက်ဖြတ်ရေး NNSP AD ကနေဒေသတွင်းရှိရဟန်းတန်ကပြည်သူလူထုနဲ့ကြေးရွာအုပ်ချုပ်ရေးအဖွဲ့တွေလိုင်းနာဆောင်ရွက်နိုင်ဖို့အမိန့်ကြေညာချက်တစောင်းထုတ်ပြန်ခဲ့တာပါအမိန့်ကြေညာချက်အရမတ်လ10ရက်နေ့ကစပြီးဂီတပွဲတွေအငိတ်ပွဲတွေကိုခွင့်မပြုတော့ဘဲပြတ်သားစွာပိတ်သိမ်းသွားမှာဖြစ်ပြီးရဟန်းပြူပွဲမင်္ဂလာပွဲကင်မွန်းတက်ပွဲနဂနာပွဲနဲ့ဂုံပြူပွဲတွေကိုတော့မနက်6နာရီကနေည7နာရီအထိတောင်အတန်ချက်ဆက်ဆောင်းဘောက်ဖွင့်ခွင့်ပြုတော့မှာဖြစ်ပါတယ်မွန်လူဒုတွေကတော့မွန်ပြည်သက်ပါတီ AD ရဲ့အမိန့်ကြေညာချက်အပေါ်လက်ခံကြတာရှိသလိုတချို့ကတော့မွန်ဒေသအတွင်းမှာလည်းဒီလိုမျိုးအမိန့်တွေထုတ်ပြန်တင်တယ်လို့ဆိုရှယ်မီဒီယာတွေမှာပြောဆိုနေကြပါတယ်။ဒေသခံတအူးကလက်ရှိတိုင်းပြည်မှာနိုင်ငံရေးမငြိမ်မသက်မှုတွေဖြစ်နေတာကြောင့်ပွဲလန်းသမင်တွေမရှိတာကောင်းတယ်လို့တန်တန်တိုင်းကိုပြောပါတယ်။လက်ရှိမြန်မာမှာဒါတွေကမလုပ်သေးတော့ကောင်းတော့မှာ။ပွဲလန်းသမင်ပိုင်းကမရှိကြတော့ပိုကောင်းတယ်လို့မြင်တာပေါ့။ဘာလို့လဲဆိုတိုင်းပြည်ကတိုင်းနိုင်ငံရေးမငြိမ်မသက်ဖြစ်နေတော့တော့တူရဲမြင်ရဆိုရင်တော့ဒါတွေအစီအမံကမဖြစ်ရတော့ကောင်းတော့ဘူး။မွန်ပြည်သက်ပါတီ AD ရဲ့အမိန့်ကြေညာချက်မှာတော့အချိန်ကာလဘလောက်အထိဘာကြောင့်ပွဲလန်းသဘင်တွေကိုတားဆီးပိတ်ပင်သွားမယ်ဆိုတာမဖော်ပြထားသလိုအမိန့်မလိုက်နိုင်ရင်ဘလိုမျိုးအရေးယူမယ်ဆိုတာကိုလည်းဖော်ပြခြင်းမရှိခဲ့ပါဘူး။တစ်ဖက်မှာအမိန့်လိုက်နိုင်ရမယ့်သူတွေဟာကြိုင်းစိတ်ကြီးဒေသတွင်နေသူတွေကိုရင်ညွှန်းထားတဲ့အတွက် NMSP AD ရဲ့ထိန်းချုပ်နယ်မြေဖြစ်တဲ့မွန်ကြီးရွာတွေကိုဆိုလိုပုံရတယ်လို့ယူဆရပါတယ်။မွန်ဒေသခံတအူးကတော့လူထုတွေအနေနဲ့လက်နက်ကင်ဖွဲ့စည်းတစ်ခုခုရဲ့ညွှန်ကြားချက်ကိုမလိုက်နိုင်ရင်လူထုကပဲအထိနာလာမှုဖိအားပေးတဲ့ပုံစံမျိုးမဟုတ်ပဲစီးရုံးတဲ့ပုံစံမျိုးနဲ့တွားရင်ပိုကောင်းမယ်လို့ထောက်ပြပါရစ်။မမကြီးရဲ့အကွက်ကြီးကဘာပြောလို့ရှိနေတော့နားပေါက်နေနဲ့နားထောင်အောင်လည်းဒါဖြစ်။ဒီကတော့လူထုကိုဖိအားပေးတဲ့ပုံစံမျိုးမဟုတ်ပဲစီးရုံးတဲ့ပုံစံမျိုးနဲ့တွားရင်တော့ပိုပြီးတော့ကောင်းတော့ဒါမလုပ်နဲ့ဒါလုပ်ရင်ဘာလို့ဘာဖြစ်သွားမယ်ဆိုတော့ချင်းချောက်တာတဲ့စီးရုံးတာပိုပြီးတော့ကောင်းတယ်လို့ကျွန်တော်မြင်တယ်။မွန်ပြည်သက်ပါတီ AD ဟာပြီးခဲ့တဲ့ဖေဖော်ဝါရီလ14ရက်နေ့ကစစ်ကောင်စီကိုစန့်ကျင်တိုက်ပွဲဝင်နေတဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေ၊ຫນွေဦးတော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းပြီးအာဏာသိမ်းစစ်တပ်ကိုတိုက်ခိုက်သွားမယ်လို့ကြေညာခဲ့တာပါ။မတ်လ3မှာတော့မွန်ပြည်နယ်မုဒုံမြို့နယ်ကြေးရွာအချို့ရှိစစ်ကောင်စီလက်အောက်ခံတီတုစစ်ကောင်းဆောင်3ဦးကိုဖမ်းဆီးပြီးလက်နက်ခဲယမ်းတွေကိုပါသိမ်းဆီးခဲ့တဲ့သတင်းတွေလည်းထွက်ပေါ်ခဲ့ပါသေးတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။